ပြီးတော့မှာဆရာတို့ဘာရှိတဲ့ကြားရအောင်မှာပထမဆုံးကတော့ဖမ်းလို့ရှာတယ်ဒီနေ့ချပြီးတော့မှာမူလန်းနေရာကိုပြန်ပြေးလာမယ်ပြေးလာပြီးပြီးတော့နံပါတ်1နဲ့ဘာလုံးပါလဲဆိုရင်
เป็นญาติดีเนี่ยแล้วเชียร์ใหญ่เนี่ยแล้วเชียร์ใหญ่ปีนี้มาล้อมาแล้วส่วนเองนอกมาเปลี่ยนถ่ายไปเลยจ้ะติ๊ดเนี่ย3 4ชื่อเลยส่วนเองนัมเบอร์1ตัวมาแล้วเชียร์ใหญ่ปีนี้มาถ่ายมานอกตัวไปนอกมาขึ้นมานัมเบอร์4เนี่ยแล้วเนาะมาถ่ายรู้ตัวจ้ะตัวอ่ะนายเนี่ยไม่มาตําบ่าวซะล่ะดุจยากริยาเนี่ยมาล้อมาแล้วส่วนเองญาติดีมั้ยดุจยากริยาแล้วเชียร์ใหญ่ปีนี้มาตาบ่าวมาเลยดีตัวมาติ๊ดที่โอထားရမယ်ပြည်သီးထားရမယ်ဆိုတာကသူများထားတဲ့ဘက်မှာထားလို့ညာလွတ်တဲ့ဘက်မှာထားရမယ်ဒါပေမဲ့သာရုံးရဲ့လွတ်တဲ့ဘက်ဆိုတာတော့မှာသာရုံးကစားနည်းပြည့်တဲ့အတွက်သုံးဘက်တန်းအောင်ကစားနည်းပြည့်တဲ့နောက်တတိယလူကဘယ်နှားထားရဲ့သာရုံးတွေသုံးဘက်တန်းနိုင်လဲဆိုတာကြည့်ပြီးမှပြန်ထားထားမယ်ဒါလည်းနော်ဒါလားအားဖြင့်ကျန်တဲ့ကိရလည်းဒီတိုင်းတက်ကစားမယ်ကွာအားနံပါတ်နဲ့တမားပြန်ပြေးလာမယ်ပြေးလာပြီးပြီဆိုရင်ဘယ်သူလဲရိုက်ပါတတိယလူဟုတ်တယ်တတိယလူနဲ့လက်ရှိကြရင်ရိုက်ပြီးဒီကွာဘယ်လိုဆိုင်ကလဲအကနောက်ဘုတ်ပြေးခိုင်းတယ်ခဲရရဲ့တီဗီဆိုမှတက်ပြကြီးရဲ့လက်ချင်းရကြီးဒီမှာဘာလို့မှလက်ချင်းပြန်ပြီးတော့မှပြေးတော့တယ်ဘယ်လိုမျိုးကဒီမှာဘယ်သူအရေးချလဲဆိုတာကြည့်မမီးတယ်နော်အားလုံးသိနေပြီလားအားလုံးသိနေပြီလားဒီမှာပြောရဲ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 I'm gonna go get it.
ဒီအားဖြင့်အဘွားစစ်က3ကြိမ်နိုင်တယ်။နောက်ဆုံးတစ်ကြိမ်မှာ9ကနိုင်တယ်။လက်ခေါက်တရားဘယ်လိုလဲ။ကျတော့ကစားတဲ့ကစားလေးဟာပုံမှန်တဲ့ကစားလေးအဲ့ဒီကစားလေးမှာဒီနေ့လုံးဆောင်ရတာပျော်လားမပျော်လားပျော်ပါတယ်ကျတော့လေအုပ်စုလိုက်လုံးတာပါဒါတော့အုပ်စုထဲမှာပုံသွက်တန်းတာလုံးနိုင်ငယ်မလုံးနိုင်ငယ်တော့ရှိလားရှိလားပုံမှန်တဲ့လုံးနိုင်ငယ်လားမလုံးနိုင်ငယ်လားသာတော့ဘယ်မလို့နိုင်နေလဲ။ဆာမပြောလိုက်တာလည်းနားမထောင်နေဘူးလား။ဟုတ်ကဲ့။ဒါပဲသွားလို့။သာတော့ဒါလေးချင်းမျိုးနားလည်လား။ဒါလေးချင်းမျိုးဘယ်လိုကစားခဲ့လဲ။နားလည်လား။ဆောက်ကြရှင်းကြတယ်လည်းရှင်းကြတယ်။